ဘာရီဘလောက်ပဲမကျင်နှက်เสียဖြစ်ဖြစ်လူလူကတော့ဒီကာလရှည်ယူတနေချင်းဖြတ်ကျော်နေရစေပါပုံစင်းလုံးမြင်မှမှုတန်ကြောင်းလဲခြေကန်ဆောင်းဝင်နေရဲ့ပူပင်နေနဲ့ရုံးကန်နေကြရပါမှာတော့အဆင်ပြေဒီလိုပဲနေကြတာတိုင်းပြည်လည်းမကောင်းဟုတ်တယ်မလားအဲ့လိုလည်းလူမျိုးစားနေတဲ့ဘဝတွေကဘသူ့ကိုကြောက်လို့ကြောက်မှာဘသူ့ကိုဖေခေါ်လို့ခေါ်မှာမသိဘူးဒီလိုပြရတာရောက်ကတည်းကနေရတာလည်းညဆိုလည်းကြီးတန်းစားစားအဲ့လိုမျိုးပေါ့နော်အာဦးနေရာမှာဘလို့ဖြစ်ပြန်ပြီဒီနေရာမှာအာဘာဖြစ်ပြန်ပြီဆိုတော့လူတွေထွက်ရဲကြအောင်ဟိုကားဆွဲတဲ့လူဆိုလည်းမဆွဲရဲဘူးအဲ့လိုမျိုးဘာလို့လဲဆိုတော့သူ့ငါကြောင့်ငါ့ကိုကြောက်နေကြတာသူတို့ကအကုန်စစ်တယ်အာဦးနေရာဆိုသူတို့အထင်မထင်သေးမထင်သေးလို့ပေါ့အဲ့လိုမျိုးလောက်တဲ့ခါကျတော့လုံးစားတာအဆင်မပြေတော့အဲ့ဒီမှာအဲ့ဒီယောက်ကတော့ကားမဆွဲတော့ယောက်ျားဆိုရင်ကြက်လိုက်တယ်။ညီတော်ဆိုအဲ့ဒီယောက်ျားကားဆွဲတယ်။ကားကိုချန်ထားလိုက်တယ်။ကားကိုမမောင်းတော့ဘူး။အဲ့ဒီလိုဆိုလဲလုံးလုံးဝစီးပွားမကောင်းတာတော်တော်ကြပြီအဲ့ဒီဆို။စိုင်တောင်းပြုတ်သွားတယ်။ဒါညီတော်အဲ့ဒီအင်ဂျင်လေးဖွင့်လာတာ။အရင်ထမထဲနိုင်တာတိုင်းသိလား။ဘာလို့ဆိုဒီနေ့အဲ့ဒီလိုရောင်းလိုက်တယ်။နောက်တစ်နေ့ကျဈေးကပြန်တက်သွားတယ်။နောက်တစ်ခါထပ်ရင်ထပ်ပါ။ဘာလို့လဲဆိုဒီနေ့အခုရောင်းပြန်နောက်တစ်နေ့ဈေးကပြန်တက်သွားတမျိုးတက်တယ်လေ။သိတယ်မလား။ဒီရောင်းတဲ့ပတ်စံနောက်တစ်နေ့အတွက်အရင်ပြန်ဖြစ်ပြီးကိုကအရင်မရှိလို့ထပ်ပြီးတော့ပေါင်းဝင်ပေါင်းဝင်ဘဝမှာတန်တရားတွေကအကုန်လုံးလဲနေကြတယ်။အဲ့တော့ဘလို့မှဒီဘဝကတက်လို့ရမှာမဟုတ်ဘူး။စိတ်ပင်မဲ့လူပင်မဲ့တောင်ကိုခံရတယ်။အလုံးချုံပေါ့နော်ဈေးဈေးတွေမှာလည်း။ဟိုနေရာလှုပ်စားဒီနေရာမရောနဲ့ဒီနေရာမထွက်နဲ့ဒီနေရာမလာနဲ့အဲ့လိုမျိုးပေါ့။အဲ့လိုမျိုးတွေလည်းခံစားရတယ်။တောင်ကင်းလုံးတက်တက်ထောင်ခံရတယ်။ကျမ်းပါရင်လည်းကြည့်ပြန်တော့လေဈေးုံဈေးကမ်းမှာဘာမှဈေးမရှိဘူး။အပြင်ဈေးကိုဝယ်တော့တယ်လေသား။ဘာလို့ကျက်စစ်တကက်အရင်တော့ကဘာမှမရှိဘူး။တကက်က500ပဲရှိတယ်။အခုထောင်ကျော်တယ်သား။အဲ့လိုမျိုးတွေထားမျိုးတွေဟုတ်တယ်မလား။ဖြစ်နေတာအခုချိန်မှာစီပိုင်တောင်ကောင်လူမျိုးတွေဘယ်ဟာမှမကောင်းဘူးသား။နေရထိုင်ရတော့ကောင်းလားမီးတော့အဲ့ဒီလိုနေရထိုင်ရတဲ့ဘဝလည်းမကောင်းဘူးမလုံခြုံဘူးသားသူတို့အချိန်ကြီးဗေမင်းငါတို့လာလို့မလဲဟဲ့ဆိုတဲ့ပုံစံမျိုးညဆိုရင်အိတ်တိုက်တဲ့အိတ်မဖြစ်ဘူးရန်ကုန်လူထုအတွက်တနေကုန်စားဝင်နေရုံးကန်အပြီးညဘက်အနားယူချိန်မှာလည်းကောင်းကောင်းမွန်မွန်လုံလုံခြုံခြုံအနားယူခွင့်မရှိပါဘူးရန်ကုန်ညတွေကတကယ်ကိုစိတ်လုံချစရာဆက်တယ်ဆိုတိုင်းနောက်ဖွေးလမ်းကြောင်းလည်းနှစ်ယောက်လောက်တော့ဝင်ပိတ်ပလိုက်တယ်ဒါနောက်ဖွေးရတဲ့ဆက်ပြေးလို့မရတဲ့ပုံစံပေါ့နော်ပြီးတော့အကုန်လုံးလက်ထပ်ပါတယ်အိတ်တွေဝင်လာတဲ့အချိန်မှာလည်းရှေ့တော့ဘယ်ဟာတိတ်အရှိန်နဲ့ခဏအရှိန်နဲ့ဘယ်လိုတက်နာမောင်းပေါ်လက်တင်ပြီးတော့ safety on လား off လားဆိုတော့သိထားတော့မှတ်မိတော့ဒါမှမောင်းပေါ်လက်တင်ပြီးတော့ဝင်လာတယ်နော်အဲနောက်တစ်ယောက်ဝင်တဲ့ဘယ်ဟာလဲအဲအတူမှအဲ့လိုကမ္ဘာထိုးတာဟုတ်ပဲလက်ကနေကန်ရအောင်ဘောင်းမော်လည်းညိုတယ်သူနောက်မှလည်းတယောက်ပါလေလမ်းနဲ့ဟိုသူတို့ကဟိုဘုံတိုင်းပြီးတော့လမ်းနဲ့ဘယ်လိုပြောမလဲချက်ချင်းအယံမြင်ရတယ်ဘောတော့ဖြစ်သွားတဲ့အဖြစ်ပြက်ကအယံမြင်ရတယ်အဲသူတို့ဝင်လာပြီးတော့လည်းအကုန်လုံးကတလန်းလုံးကလည်းအကုန်လုံးတိတ်ဆိတ်ပြီးတော့အကုန်လုံးမိတိမိတာတလန်းလုံးမောင်းမေးပြီးတော့အဲ့ဒီချိန်မှာသူတို့ကအဲ့ဘီနာတိုက်ကိုဝင်ချသွားဟိုအကုန်ဆွဲခေါ်ပြီးတော့ယောက်ျားလေးသူတို့အိမ်ထဲမှာလည်းယောက်ျားလေးတော်တော်များတယ်နေရဆိုတော့နိဖ
န်းခေါ်လာပြီးတော့အကောင်လုံးကိုရိုက်နှက်ပြီးတော့ဒီလိုမျိုးကောက်ကနေဆွဲပြီးတော့ရိုက်နှက်ပြီးခေါ်လာအဲ့ကလေးကကျွန်တော်တို့မလုပ်ပါဘူးကွာကျွန်တော်တို့ဘာမှမလုပ်ပါဘူးအဲ့လိုမျိုးအော်ဟင့်နေကွာကိုကအဲ့လိုမျိုးလုံးဝရေပရိမတ်ပါနေလုံးဝလေမိမောင်ချထားပြီးတော့သူတို့ချောင်းချင်းနေအကုန်မြင်နေရတယ်အဲ့ကလေးကလည်းကိုနဲ့လည်းတည်တယ်ပေါ့နော်ခင်လည်းခင်တယ်ဒါပေမဲ့ဘာမှလုပ်ဘူးလို့မရအောင်အဲ့လိုမျိုးဆိုတော့အဲ့ကလေးရတယ်တကယ်တော့တို့တနေကုန်အမြင်ဆေးပဲရောက်နေကလေးတွေကိုကမြင်နေရတယ်အဲ့လောက်ကိုလုံးဝထိုင်ကြည့်နေရတာပေါ့နော်အဲ့လိုမျိုးယောက်ျားလေးတွေကြီးပဲအတက်ကတော့ငယ်တယ်ပေါ့နော်ဟို14 15အဲ့လောက်ပေါ့နော်အများဆုံးကြီးရင် 18 လောက်ပေါ့အဲ့လောက်ပဲအဲ့ကလေးတွေရွယ်တယ်အဲ့လိုမျိုးကိုကောက်ကနေဆွဲပြီးတော့တန်တုံးနဲ့ရိုက်နှက်ပြီးတော့အဲ့လိုမျိုးတရွတ်တိုက်ခေါ်လာတာအဲ့လိုမျိုးလမ်းလျှောက်ခွင့်တော့မပေးဘူးတိရာသူတို့အဲ့လိုမျိုးဆွဲခေါ်ချလာတာအဲ့လိုမျိုးဟုတ်အဲ့ဒီရင်းပြောဆိုပြီးညဘက်ကြီးတကားလာပြီးတော့ဟုတ်ကဲ့ပေါ့နော်အဲ့ဒီချိန်မှာဘာညာဆိုကိုရီးယားဖွင့်ပေးရပါဘော။အော်နောက်တစ်ခုကကျွန်တော်မလန်ကြီးဝါရှိရဲ့ဗျာ။ဒါညီမတို့ main ခလေးဆိုလို့ရှိရင် main ခလေးတော့အိမ်ညာမျိုးကျွန်တော်လန်ကြီးတာဆိုတော့လည်းမခံစရာကြီးပဲလေတည်ရမလား။အဲ့လိုမျိုးတို့ကကိုတို့ကဖြစ်တယ်ပေါ့နော်။အရင်တင်းကျန်နေရပေါ့။ဟုတ်နောက်တစ်ခုကကျတော့အိမ်မှာရှိတဲ့အဲစင်းနဲ့လူနဲ့တိုက်ပြီးတော့ဆက်တယ်။လူပေါ်ရှိနေတဲ့ကိစ္စမျိုးမဟုတ်ဘဲနဲ့လူရောနေတော့မတိလူပဲသွားလဲဆိုတာမျိုးမျိုးမိတာပေါ့။ဘဲသွားတော့လေတို့စောက်ဘူးပါလို့လား။ကိုရီးယားကကိုပါလား။အဲ့လိုမျိုးဖဲသွားလဲဒီလူကဘာလုပ်နေရလဲပြီးတော့အိမ်မှာရှိနေသူကဘာလုပ်တာလဲចောင်းသားလားចောင်းမတက်ဘူးလားចောင်းတက်လားဒါမျိုးတွေကဆာလာပြီးတော့ဟောညာဘက်အိမ်နေတဲ့အချိန်မှာတော့လာနှိုးပြီးတော့ဒုက္ခပေးတာပေါ့ပြောရလို့ရှိရင်တော့ဟိုဟိုလူတွေကတနေ့လုံးပြန်ပန်းထားတာအိမ်ချင်းတွေတော့ကောင်းကောင်းမို့အိမ်ချင်းတွေတူတူပဲအခုဆိုလို့ရှိရင်ညာဆိုလို့ရှိရင်ဟောအဲဒီမဲလာမလားအဲ့တဲလာရင်ဘာများလာမလဲဟိုချွခွေးဟောင်းနဲ့ကြားရင်တော့မှသူတို့ဖြတ်သွားတာမျိုးတွေညာဘက်တွေဆိုတခါတည်းရန်ကြလို့ရှိရင်အဲ့လိုတနက်တွေကင်ပြီးရုပ်ွက်တွေမှာပတ်နေရမျိုးရှိတဲ့ဟုတ်ခွေးတွေပါရဟောင်းနေလေအဲကြောင့်ရှင်ကိုရတခိုးကက်ကလာပါလာညလာထားကြည့်လို့ရှင်တခိုးမဟုတ်ပဲခွေးဖြစ်နေရမျိုးတွေပေါ့အဲစင်းဆိုတာအရင်တော့ကဂျဝတ္တတို့ကတို့ပဲစစ်တာအခုအဲ့လိုမျိုးမဟုတ်ဘူးစစ်တက်ကပါပါတယ်ဝင်လာပြန်တယ်အကုန်အိမ်ဝန်းကအကုန်ဆင်းခိုင်းတယ်အဲ့လိုအကုန်ဆင်းတန်းစီဆင်းခိုင်းတာဆင်းခိုင်းပြန်တယ်လူကနေရောက်ရှိတယ်အဲ့ကုန်စစ်ပြီးလို့ရှင်အကုန်မတက်ရက်နေရတယ်တန်းစီပြီးသူတို့ရှင်အကုန်အဲယိုပေါ့အဲ့လိုမထင်မထင်သလိုအင်ကြီးပိုင်ကျက်သေးပါမထားဒါပုတ်တွေပြန်ဆွဲဆုပ်လိုက်တာဓမ္မဆွဲပြီးတော့ဘယ်လိုမနေနဲ့ပေါ့သူတို့ရှင်လားသူတို့ကြောက်နေရပါတယ်တိရမလို့ဘယ်လိုလဲအကုန်လုံးကအာသူတို့လာပြီဆိုတော့အကုန်မတက်လေးတန်းစီပြီးအင်ဂျင်အောက်ဆင်းပြီးရပ်ရတယ်။ဆာလေးတွေကင်ပြီးတော့တခါအဲစင်းလေးတွေလည်းအဲ့လိုမျိုးပေါ့။အဲပြောရင်တောင်းလိုက်နေတာလည်းတခုရှိတယ်။ဒီရင်တော့ကျတော့ကိုယ့်ဝိညာဉ်တော့ဒီလိုဒီနေဆိုရတဲ့လူမျိုးနိုင်ငံဟိုဘက်ဆွန်ဖက်တွေပါဒီလိုမျိုးမငြိမ်းချမ်းဖြစ်နေဆိုရင်စစ်တွေဖြစ်နေဆိုရင်ဒီစားလေးကိုတည့်ရတည့်ရဒါပေမဲ့အဲ့လိုမျိုးအရင်အရေးကြီးလည်းမခံစားရဘူး။အဲ့လောက်ဖြစ်နေရတယ်တကယ်ကိုမထင်ခဲ့ဘူး။ပြီးတော့အဲ့လိုမျိုးစစ်တပ်ကနေဒီလိုမျိုးဝင်သွားတယ်ချော်တယ်ရောဝင်သွားတယ်မင်းချင်းနေတယ်အဲ့လိုမင်းချင်းလိုက်တယ်အဲ့လိုမျိုးဟိုဓာတ်ဖြတ်ဆက်တယ်အဲ့လိုကိစ္စတွေဆိုရင်တခါမှလည်းအဲ့လိုမျိုးဩမဖြစ်တော့ပါဘူးဒါလည်းလို့အဲ့လိုမျိုးလိုချင်ပြောနေရတာမသိပါဘူးဆိုတော့အရင်အရေးကြီးခံစားရတာမရှိဆိုတော့အခုဒါကုန်းမြင့်မြင့်အဲ့လိုမျိုးတကယ်လူတက်တယ်အဲ့လိုမျိုးရဲဆဲဆဲတက်တာတွေမြင်တော့ရဲဆဲလောက်တိုင်းမြင်တော့ဩဒါတကယ်ပါလားဆိုတဲ့အမျိုးမြင်တာဆိုတော့ဟိုဒီချင်းပြောရင်တကယ်တောင်းလာပါတယ်တကယ်တောင်းလာပါတယ်အခုတို့ခံစားနေရတာပေါ့နော်တကယ်ကိုချင်းဆိုင်ဟိုကိုချင်းဆိုင်ကကိုဖြစ်မှကိုချင်းဆိုင်တက်တာပေါ့နော်လူဆိုတာလည်းတော်တကယ်တောင်းပန်ပါရဲ့အဲ့ဟာလေအများကြီးကိုတက်နိုင်တာတက်နိုင်တာတော့ကိုကြီးရရှိပြီမယ်ကျမဘာမှမတက်နိုင်လို့တကယ်တောင်းပန်ပါရဲ့နောက်တစ်ခုကကျတော့ဒီ PDF တွေပေါ့နော်ဒီတက်ဘဝင်ဒီ PDF တွေကိုကျောင်းသားတွေကိုတငယ်ချင်းတွေကိုတွေမောင်တွေညီမတွေအမတွေသူတို့ကိုကျေးဇူးအများကြီးတင်ပါတယ်ဟိုဒါကိုမလုံးနိုင်တဲ့အရာကြီးလုပ်ပေးနေရပါတော့အမှန်တရားရင်သူတို့အခုကိုကအလှငွေထည့်တယ်ဆိုရင်တော့ဒါအလှငွေလို့အမှန်ပြောရရင်ပါဇက်တင်ပါအဆင်မပြေဘူးဒါအလှငွေမဟုတ်ဘူးလက်တိုက်ပွဲတစ်စိတ်တိုင်းဝင်နေတော့နော်အဲ့လိုဆိုတော့ဟိုဒါပေမဲ့သူတို့တိုက်ပွဲရသူတို့အဓိကပါနော်ကိုကနောက်ကနေထောက်ပံ့နေတာမျိုးပဲရှိတာပါနော်ဒါထောက်ပံ့နေအောင်အဲ့တော့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ဟိုဆက်လက်ပြီးအားတင်တာမျိုးပါလို့ရှိတော့
ညာတော့လက်တထက်နက်လာပါတယ်အမောင်ကလည်းသူတရက်ထူလာပါတယ်ဒီအမောင်တို့ကလွတ်ဖို့ရောင်နီလင်းမှုစူးစမ်းနေကြသူတွေလည်းရှိနေပါသေးတယ်သူတို့တွေစီကိုဆက်သွားနိုင်ဖို့ကျွန်တော်တို့စူးစမ်းနေပါတယ်နောက်ပိုင်းတွေမှာပြန်တွေ့ကြတော့ခင်ဗျာ